အခုကျွန်တော်လာတာပဲ project လေးကို install လုပ်ထားရပါဗျာနော်ဒါပဲ version ကတော့ version 8ပေါ့ကျွန်တော် version 8ကိုအသုံးပြုသွားမယ် framework version 8ကိုအသုံးပြုသွားမယ်အဲ့တော့ကျွန်တော်တို့မှာဒီ design UI အတွက်ကျွန်တော် Bootstrap လေးသုံးချင်တော့ကျွန်တော်တို့ Laravel UI ကိုအသုံးပြုပြီးတော့ကျွန်တော်တို့ Bootstrap လေးကို install လုပ်သွားမှာဗျာနော်ဒီမှာ composer require Laravel UI ဆိုရပြီပေါ့ composer require Laravel UI Laravel UI install လုပ်လိုက်မယ်โอเคဒါဆိုရှင်ပြီးလို့ရှင်PHP artisan ကျွန်တော်ဒီမှာတော့ PHP artisan ကျွန်တော် area လောက်ထားတော့ P ဆိုရပြီဗျာနော် PHP artisan UI view hop not npm run dash wash ဆိုရပြီဒီ command တွေကကျွန်တော်တို့ဒီ Laravel UI ကတော့ကျွန်တော်တို့Laravel version 7 အထိတော့ support ပေးထားပါဗျာဟောပေါ့8မှာဆိုလို့ရှိရင်တော့တက်တက်ကြီးခွဲသွားပြီပေါ့လိုချင်တော့ဒီမှာလာတက်တက်တွင်းပေါ့ဗျာနော်အဲကြောင့်ခုနက UI command ဒီ command တွေပေါ့ဒါဆိုကျွန်တော်တို့ဒီမှာ login logout system နဲ့ဟိုVue.js ရဲ့ Bootstrap ရဲ့တွင်းမိသားလေးရမှာပေါ့ဗျာနော်ဒါတစ်ချက်လေးစောက်လိုက်မယ်အဲ့တော့ကျွန်တော်အချိန်ကြာပါဆိုတစ်ချက်post လုပ်ထားရမယ်ပြီးတော့မှပြတ်တယ်ပေါ့ဗျာโอเคအခုဒီ Laravel UI အသုံးပြုပြီးတော့ကျွန်တော်တို့ Vue.js တွေ Bootstrap တွေကျွန်တော် install လုပ်ပြီးပါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ refresh ချက်လုပ်လိုက်မယ်ဒါဆိုဒီမှာကျွန်တော် login and register ပေါ်လာပြီပါဗျာဒါ login ပါမယ် register ပါမယ်ကျွန်တော်တို့ဒါပြန်တောက်လို့ရပြီโอเคဒါဆိုအခုအချိန်ကျွန်တော်တို့ Inertia.js ကိုကျွန်တော်တို့စပြီးတော့ install လုပ်မယ်ပေါ့ဗျာဒါသူ့ရဲ့ documentation မှာကျွန်တော်တို့ကဒီ installation မှာနှစ်ခုရှိတယ် server side client side server side ဆိုတော့ကျွန်တော်က Laravel Ray ရယ်နော် Ray အတွက်ရယ်သူ support ပေးထားတယ်ဒါပေမဲ့ကျွန်တော်တို့က Laravel သုံးသွားမှာ Laravel ဒါဆိုကျွန်တော်တို့ဒီ Laravel အတွက် install composer require ဆိုပြီးတော့ဒီ Inertia Laravel ကိုကျွန်တော်တို့ installation လုပ်ပေးရမယ်install လုပ်ပြီးလို့ရှိရင်ဘာလုပ်ပြရမလဲလို့ရှိရင်ဒီမှာဒီ template ကိုဆက်လုပ်ပြရမယ် template ပေါ့နော်အဲ့တော့ template ကကျွန်တော်ပုံမှန်တိဆောက်ပြရမယ်ဆိုလို့ရှိရင်ဒီ resource set ထဲမှာဒီ view မှာကျွန်တော်တို့က name ကို PHP မှာ sorry new file ဆိုပြီးတော့မှ app.play.php ဒီမှာသူရဲ့ဒါပေါ့ဒီ CSS ရဲ့ GSS ကိုကျွန်တော်တို့က command လုပ်ပြီးသားနော်ခုနရတဲ့ကောင်ချိန်ထားမယ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ Inertia ကိုရေးပြလို့ရှိရင်တော့ Inertia ဒီမှာလွတ်လွတ်သွားတယ်ပေါ့ဗျာကျွန်တော်ဒီအရင်တော့က blade မှာတုံးတဲ့ကုတ်တွေအကုန်လုံးကိုပဲကျွန်တော်တို့ကဒီ view မှာတုံးတဲ့ပုံစံဖြစ်သွားမှာဗျာနော်ဒီမှာ layout ဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ကအရင်တော့ဆိုလို့ရှိရင်တော့ဒီမှာရီးကိုနဲ့ဆိုရှိရနော်အဲ့နေရာကိုကျွန်တော်ဘယ်လိုပုံစံရေးပါမယ်လို့ရှိရင်တော့ဒီမှာ Inertia ရဖြစ်သွားမယ်ပေါ့ဒါဆို Inertia ကိုဆက်လုပ်ပြီး middleware ကိုlisten middleware successful ဖြစ်သွားပြီဆိုလို့ရှိရင်ဒီမှာကျွန်တော် middleware တွားချင်းညာပေးရမယ်ဒါမှဆိုလို့ရှိရင်ဒီမှာကနေထဲမှာကနေမှာဒီမှာ web middleware အောက်မှာညမယ်ပြီးလို့ရှိရင် quick response ဒါဆိုရပြီဒါနောက်မှရေးတော့မယ်ဒါဆိုရှင်ကျွန်တော် client side ဘက်ကိုတွားကြရအောင် client side ဆိုရင်ဒီမှာ Vue.js တော့လို့ရှင်တော့ဒီ npm သုံးမလား yan သုံးမလားကျွန်တော် npm နဲ့ပဲ install လုပ်ရတော့မယ်ပြီးလို့ရှင် initialize app ဒါ view 3အတွက်ကျွန်တော်လက်ရှိကတော့ view 2ပဲသုံးမယ်ဆိုတော့ဒီအောက်က code ပဲ copy လုပ်လိုက်တော့မယ်ဒီပုံမှာရေးမလဲဆိုလို့ရှင်เนาะဒီမှာ resource အောက်က gs အောက်ထဲမှာဒီ app.js မှာဒါလည်းအားလုံးဖြတ်လိုက်မယ်ဒါအစားထုတ်လိုက်ပြီ Inertia.js ပါမယ်view ပါမယ်ပြီးလို့ရှင်
ဒီ progress indicator ဆိုတာကျွန်တော်ဒီနားလေးမှာလေဒီ loading ဆွဲလို့ရှိရင် loading လေးပေါ့နော်မထည့်သေးဘူးဗျာနောက်မှထည့်ချင်တယ်ဥလောဆိုဒီမဖြစ်မနေလိုတဲ့ဟာပဲထည့်တော့မယ်ဒါဆိုရပြီဒါဆိုလို့ရှိရင်တော့အဆင်ပြေပြီအော်ဒီနေရာမှာ view ကလည်းအဆင်ပြေပြီဒါလည်းအဆင်ပြေကျွန်တော်ဒီ bootstrap.js ထဲမှာကျွန်တော်ဘာချိန်တာဆိုလို့ရှိရင် load dash bootstrap တွေရှိတယ်ဒါဆိုကျွန်တော်ဒီမှာအလုပ်လုပ်စီကျွန်တော်ဒီအပေါ်မှာချိန်တော့မယ်ဟာရ import bootstrap.js နော်ပေါ်မှာလုပ်လိုက်မယ်ရတယ် save ပြီးလို့ရှိရင် npm run washဒါဆိုအဲ့ဒါတက်မယ်ဘာဖြစ်သွားလို့ရှိရင်ဒီ pages ဆိုတဲ့ folder လေးရှောင်ပေးပေါ့ဗျာနော်အဲ pages ကျွန်တော် folder မှာဒီစောက်ပေးရမယ်လို့ရှိရင်ဒီ resource အောက်က js folder လေးမှာ new folder တွေကိုတိစောက်မယ် pages folder အဲ့ထမှာကျွန်တော်တို့ find တော့ရေးလိုက်မယ်ဟာဒီကောင်လေးကအမှတ်တက်ထည့်အောင် new file ပေါ့တိုက်တဲ့စာရေးပေါ့ဗျာကျွန်တော်တို့ file နဲ့ကို welcome.view လို့ပြလိုက်မယ်ဒီနေရာမှာဒီကျွန်တော်ရေးနေကြတိုင်း view file ကိုဖတ်လိုက်မယ် view h1 နဲ့ပဲwelcome inertia ရတယ်ဒါဆိုရပြီဒါဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့ကဒီ server side ဖက်မှာကျွန်တော်တို့အောက်ဆုံးမှာတစ်ခုကြံခဲ့တယ် control လေးပေါ့ဒါဆိုဒီမှာကျွန်တော်တို့ route တော့ကျွန်တော်ရေးကြည့်ရအောင် add.g ဒါအလုပ်ပဲတော့ဟိုမိုင်းကလည်းဆက်ဆက်ဖြစ်သွားရင်နော်ကျွန်တော်တို့ဒါဆိုကျွန်တော်တို့က word.php မှာဒီ comment တွေဖြတ်ထားလိုက်မယ်ကျွန်တော်မတော့သေးဒါလေးရတယ်ကျွန်တော်တို့ all တွေပါတယ်ကျွန်တော်လောလောဆယ်ခါထပ်ပလိုက်မယ်ဒီနေရာမှာ return inertia inertia တဲ့မှာ render ဆိုပြီးတော့မှကျွန်တော်တို့ကပုံမှန်ရေးနေကြအတိုင်းကျွန်တော်တို့ view မှာရေးလို့ရှိရင်တော့ return view ဆိုကျွန်တော် file လေးပေါ့မှာ welcome ဆို welcome ပေးပေါ့နော်ဒီလိုရေးတယ်ကျွန်တော်ဒီနေရာမှာအဲ့ဒီစာကျွန်တော်ဘာထားမလဲ inertia မှာဆို inertia render ဆိုဒီမှာ view နေရာကိုခေါ်လို့ပဲကျွန်တော်တို့ကဒီ pages folder ထဲမှာ welcome.view ခေါ်ကျွန်တော်ဒီမှာ werc ပါလို့ပြောတယ်ဒီမှာအကြီးနဲ့ရေးထားကျွန်တော်ဒီမှာအကြီးနဲ့ရေးရပါဗျာနော်အဲ့ဆိတ်လိုက်ပြီဒီကနေကျွန်တော်တို့ဘယ်ဟာခေါ်မယ်လို့ရှိရင်ဒီ welcome ဒီ view နော် Vue.js မှာရေးထားကုတ်ကိုအလုပ်လုပ်သွားလိမ့်မယ်ဒီ slot ကိုလာလို့ရှိရင်စမ်းကြည့်အောင်ဒီမှာโอเค welcome inertia ပဲနော်ကျွန်တော်တို့နောက်ထပ် page တစ်ခုဖန်တီးကြည့်အောင်မှာ board.view ဆိုပါလို့ဒါဆိုရှယ်ဒီမှာကျွန်တော်နောက်ထပ်ဒါလေးပဲ copy ပြလိုက်မယ်ဒီ board page ပါဗျာဒီမှာကျွန်တော်နောက်ထပ် route တွေဖန်တီးလိုက်မယ်about page ဒီမှာ b ရအချင်းနဲ့ရေးတာနော် about ဒါဆိုရှင်ဒီမှာရေးကြည့်အောင် okay ဒါကျွန်တော်တို့ဘာပေါ့လာလာပဲနဲ့ Vue.js တုံးလို့အဆင်ပြေတယ်ဒါဆိုဒီမှာလည်းကြည့်လိုက်ဆိုလို့ရှင်ဒီ tab 2ဖွင့်ကြည့်မယ်လို့ရှင်လည်းဒီသူ့ရဲ့ component ကိုခေါ်တော့ပါဗျာနော် slash လို့ရှင်ဒီမှာ
welcome page နော် welcome component ဒါဆိုရှင်တော့ကျွန်တော်တို့ရဲ့ဒီလာပဲ project ထဲမှာဒီ Inertia.js တွေကိုဆက်လုပ်တာတော့အဆင်ပြေသွားပြီပါဗျာနော်အဲ့တော့အဆင်ပြေပြီဆိုရှင်နောက်သင်ခန်းစာမှာကျွန်တော်တို့ဘာလုပ်ပါမလဲဆိုလို့ရှင်ဒီမှာဒီဘောဘောဒီ CRD လုပ်ဖို့အတွက်ကျွန်တော်တို့ design အရင်ရေးကြည့်အောင်နော် okay ဒါကပေးတော့မယ်ဒါလည်းပေးတော့မယ်နောက်သင်ခန်းစာမှာတွေ့ကြမယ်ကျေးဇူးတင်ပါတယ်